ောက်ပါစပ်ပလိုက်မှာချိုးလေးထိုးလိုက်ပါပြီ။ပြီးကျွန်တော်တို့ထရီကန်လေးကိုဖွင့်ကြည့်မှာဖြစ်ပါတယ်Hi အားလုံးပဲမင်္ဂလာပါဒီနေ့တော့မော်တာပြောင်းရဲဘက်ထရီကန်လေးကိုမော်တာလေးချင်းမှာဖြစ်ပါတယ်ဒီမှာဘက်ထရီကန်လေးတစ်ခုရှိပါတယ်မော်တာပြောင်းရဲလို့တစားစီဖြုတ်ထားတာဖြစ်ပါတယ်ဟုတ်မော်တာလေးမှာထားတာအသေးရောက်လာပြီဖြစ်ပါတယ်အဲ့ဒါပြန်ပြီးတော့တက်ဆင်ပေးချင်းမှာဖြစ်ပါတယ်ဒီမှာဒါကတော့သူ့ရဲ့မူလပါလာတဲ့မော်တာအဟောင်းဖြစ်ပါတယ်ဒီမှာရေးထားတာကတော့DC 10.8 volt လို့ရေးထားပါတယ် CCW CCW ဆိုတော့နာရီလက်တန်ကြောင်းပြန်လည်မှာဖြစ်ပါတယ်ဒါတော့မော်တာအစ်စ်ဖြစ်ပါတယ်မော်တာအစ်စ်မှာကြတော့12 volt မော်တာဒါတော့သူကလည်းပဲ CCW ဆိုတော့နိုင်လက်တံပြောင်းပြန်လဲမှာဖြစ်ပါတယ်။ဒီမော်တာအစ်လေးကိုကျွန်တော်ပြန်ပြီးတော့တက်ဆင်ပေးချင်မှာဖြစ်ပါတယ်။အဲ့တော့မော်တာလည်းမလဲအရင်ပြောမော်တာချိုးလေးတက်ပြီးတော့စမ်းကြည့်မှဖြစ်ပါလေ အရင်ဆုံးအနုတ်ချိုးကိုတက်ဆင်ပြလိုက်မှာဖြစ်ပါတယ်။မော်တာအနုတ်ချိုးကိုတက်ဆင်ပြလိုက်မှာဖြစ်ပါတယ်။ဒီမော်တာအပေါင်းချိုးကိုတက်ဆင်ပြလိုက်မှာဖြစ်ပါတယ်။မော်တာချိုးတော့ပြန်ပြီးတော့တက်ဆင်ပြပါပြီဖြစ်ပါတယ်ပြီးကြောတက်ခဲလေးတက်ပြီးတော့ဆန်းပြီးတော့လေ့ကျင့်မှဖြစ်ပါတယ်ဘက်ထရီလေးတက်လာကြပြီပြီးခလုတ်လေးလေ့ကျင့်မှဖြစ်ပါတယ်ဘာလို့မလဲပါဘူးဘက်ထရီအားမရှိတော့တာဖြစ်နိုင်ပါတယ်နောက်ဘုတ်လေးတစ်ချက်တိုင်ကျမှာဖြစ်ပါတယ်ရောမီတာကို DC 20 volt မှာထားလိုက်ပါတယ်ပြီးတိုင်ကျမှာဖြစ်ပါတယ်ခွန်လေးတတမခွန်9ဘုတ်လောက်ပဲရှိပါတယ်အ
ောက်ဘက်ထရီကတော့အားနည်းနေပါပြီ။ထွဲဖို့ရှိရမယ့်ဘက်ထရီကခုနှစ်တက်မှခွန်လေးဘူးလောက်ပဲရှိတဲ့အတွက်ကြောင့်မလို့မော်တာမလေးနိုင်တာဖြစ်ပါတယ်။ဒါဆိုရင်ဒီဘက်ထရီအစားအကြောင်းကိုပါဝါဆပ်လိုက်လေးနဲ့ပါဝါပေးခြင်းမှာဖြစ်ပါတယ်။ဒီမှာတော့ဒီစီကျိုးလေးရာကြီးတက်ဆင်ပေးမှာဖြစ်ပါတယ်။ဒီဘက်ထရီတန်ရမယ့်နေမှာဒီစီချက်ကျိုးလေးရာကြီးတက်ဆင်ထားတာဖြစ်ပါတယ်။ဒီရောအော်ပါဝါဆပ်ပလိုင်းမှာထိုးလိုက်မှာဖြစ်ပါတယ်ပြီးရောမော်တာကိုဆန်းပြီးတော့လေ့ကျင့်မှာဖြစ်ပါတယ်ခလုတ်လေးဖြည့်ကျင့်မှာဖြစ်ပါတယ်မော်တာလေးပါတယ်နိုင်လေးတန်ပြောင်းပြန်လေတော့တွေ့ရပါတယ်ပြီးရောဒီအလေးကိုလေ့ကျင့်မှာဖြစ်ပါတယ်ဒီရင်ကြတော့နိုင်လက်တအတိုင်းလည်းတော့တွေ့ရပါတယ်ဒါဆိုရင်ဒီမော်တာအတက်ကအဆင်ပြေတော့တွေ့ရပါတယ်ဆိုရင်ကျွန်တော်ဂျာလေးကိုပြန်ပြီးတော့တတ်ဆင်တော့မှာဖြစ်ပါတယ်ဟိုပေါ့ဆပ်ပလိုင်းလေးကိုပိတ်လိုက်ပါမယ်ပြီးရင်ယာကြီးခဲဆော့ထားတာကိုပြန်ဖြုတ်လိုက်မှာဖြစ်ပါတယ်ပြီးရင်ဒီဆက်ကိုပြန်ပြီးတော့ထိုင်ချမှာဖြစ်ပါတယ်ပြန်ပြီးတော့တတ်ဆင်ပြီးတော့မှာဖြစ်ပါတယ်ကျောင်းမော်တော်ပေါ်မှာဒီဟာလေးကိုအရင်ဆုံးပြန်ပြီးတော့တတ်ဆင်မှာဖြစ်ပါတယ်ပြီးရင်စကူလေးနဲ့လုံးဝပြန်ပြီးတော့တက်ဆင်မှာဖြစ်ပါတယ်ပြီးရင်ဒီမော်တာလေးကိုဒီဘက်ထရီလမ်းရဲ့ gear on လေးမှာပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်
ကန်လေးတော့ကျွန်တော်ပြန်ပြီးတော့တက်ဆင်ပြီးသွားပြီဖြစ်ပါတယ်သူမူလဘက်ထရီကဘက်ထရီအားမရှိတော့တဲ့အတွက်ကြောင့်မလို့ကျွန်တော်ပါဝါဆပ်ပလိုက်လေးတက်ပြီးတော့စမ်းကြည့်မှာဖြစ်ပါတယ်ကျွန်တော်တက်ခဲ့တိုင်းမဲ့နေရာမှာဂျိုးလေးနဲ့ချောင်းနဲ့ဆက်ထားပြလိုက်တာဖြစ်ပါတယ်ဒီတော့ဒီမှာပါဝါဆပ်ပလိုက်မှာဂျိုးလေးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်နောက်ပါဝါဆပ်ပလိုက်မှာဂျိုးလေးထိုးလိုက်ပါပြီပြီးကြတော့ထူကန်လေးကိုခွင့်ကြည့်မှာဖြစ်ပါတယ်စင်ပြပါတယ်အဲ့တော့ speed 1ဖြစ်ပါတယ်ဒီတော့ကျွန်တော်ပြန်ပိတ်လိုက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်ထရီကန်လေးကိုမော်တာလဲပြလိုက်တာတော့အဆင်ပြေသွားပြီဖြစ်ပါတယ်မော်တာလဲပြီးတော့ပြန်ပြီးတော့စမ်းကြည့်တာတော့အားလုံးအဆင်ပြေတာတွေ့ရပါတယ်ဒီမူလပါလာတဲ့ဘက်ထရီကိုပဲကျွန်တော်တို့တက်ခဲအထက်ဘက်ထရီတက်ခဲလေးလဲပြရမှာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအပိဒါရမိတ်ဆွေများအားလုံးကိုသူပဲကျေးဇူးတင်ပါမယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။